new မိသားစုပေါင်းတို့ဤအားလုံးပဲမင်္ဂလာပါနော် new family channel လေးကနေကြိုဆိုလိုက်ပါတယ်ရှင်ဒီကနေ့မှလည်းစာရေးဆရာမကြီးဒေါက်ခင်းနေယူရေးသားထားတဲ့ကုသိုလ်ချက်မှမမီပါကဲ့ဝတ္ထုကိုအပိုင်း14အနေနဲ့ဆက်လက်ဖတ်ပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကုသိုလ်ချက်မှမမီပါကဲ့အပိုင်း14ဇက်စရာဦးကဝီဤကိုကလပန်ကိုထိုးသောဇလန့်အတွေ့ယခုအထီတော့အစဉ်ပြင်းနေသည်လလနွေကနနဆာအတူကိုဖိတ်ခေါ်ချွေသောထမင်းစပွဲကိုဦးကဝီသည်သူဇလန့်တွင်ထည့်၍သုံးလိုက်၏အတူကိုနနဆာချွေရန်ပြင်ဆင်နေစဉ်ရှင်းတော်သည်ကူ၍လောက်ကင်ပင်းစိတ်ထဲမှဆူတောင်းနေမိ၏ဆရာဝန်ကြီးလာရင်သူ့သားလေးကိုခေါ်လာစေခြင်းသည်သူမှာတော့ချင်း၍သာဆူတောင်းနေရ၏သူတို့အပေါ်လာရင်တဖက်နဲ့တဖက်အဘိယုများနဲ့အတွင်းမြဲလင်းတွေတွေးဆမှုအရေးအတွက်အလုံရှုံနေကြသည်နှင့်အမြရှေလာအတွက်ကလည်းသူလိုချင်သောအကွက်တကွက်အတွင်းဖျားသခင်ထံမှသာဆူတောင်းနေရ၏စုပင်တောင်းနိုင်သည်ဆူတောင်းရုံကလွယ်၍ကိုသူဘာမှမတန်နိုင်အလုံးလုံးရတာချင်းအတူတူတခြားအိမ်မောများထက်သူကံကောင်း၏မိမိကြီးတော်တောင်းစိန်တို့အိမ်မာရောဦးကဝီတော်လာလာနေတို့ရဲ့အိမ်မာရောအလုံးအစဉ်ပြေ၍မေတ္တာစေတနာသို့အပေါ်ထားကြသည်ကိုသူတန်တရားမရှိပါသူတို့တကယ်တော့ရှေးလာကိုမိများပင်ချစ်သည်ဟုဆိုကြပါစီရှေးလာသည်အခြေအလေခံလူရန်စားတရက်အအုပ်အချုပ်ခံလူရန်စားတရက်ဖြစ်ပေသည်သူဆန္ဒကိုထုတ်ဖော်ခြင်းတွင်ကိုဘယ်သူကမှရှေးကမမရက်၍အိမ်ရှင်များကိုပြောပြနိုင်မဲသူယခုထိတော့မရှိသေးပေအကယ်၍သူကိုယ်သာပြောခွင့်ပေးလင်းလဲသူချစ်လားစွာသောတာလီရစ်ချက်ကိုအတူအားဖိတ်ခေါ်ကြွေးသည့်ထမင်းစပွဲတွင်ခေါ်လာပြီးပါဒါမှမဟုတ်မိမိကြီးတို့အိမ်သို့သွား၍တွေ့ခွင့်ပေးပါဟုပြောချင်ပါသည်ယခုတော့သူဆန္ဒကိုတင်ပြပေးမည်သူမရှိ။ဩအပေါ်လွာကသူတို့တွေ့ဆုံပွဲကလည်းအဆင်ပြေပါစီ။ငါချစ်တဲ့တာလီနဲ့လည်းပြန်လည်တွေ့ဆုံရပါစီ။အဲ့ဒါကိုပဲရှေးလာသည်အလုံးလုံးရင်ဆူတောင်းနေမိ၏။နွေအားလုံးစင်စင်ရှိပြီလားကိုကိုအတုကိုသွားခေါ်တော့မယ်ရှိပြီကိုကိုခေါ်တော့လေဦးကဝီကားနှင်းထွက်သွား၍ရှဲလာရင်ကုံရပြန်သည်ကားတစီထိုးဆိုင်တန်ကြားလျင်ရှဲလာသည်တန်ဆွဲတကားရှိရာသို့ပြေးသွား၏ကားပေါ်မှဆင်လာသူမှာမျက်လေးနှွေဖြစ်နေ၍ရှဲလာရင်ထဲမှာဟားသွား၏ဟောမျက်လေးနှွေရောက်လာပြီဟုတ်ကဲ့မမနွေမမများရဲ့ကိစ္စတခုရှိနေလို့သူမလိုက်လာနိုင်ဘူးကိစ္စမရှိဘူးမြတ်လေးရေအားလုံးစင်ပြေတယ်ကိုစံတူးထမင်းစားပွဲပြင်ဆင်ထားတာပဲလူရာထင်ချိပြေပေတော့မြတ်လေးနွယ်သည်ထမင်းစားကန်သူဝင်သွား၏အားလုံးသူစိတ်တိမ်ကြပြင်းနေ၍သူချိန်နှံပုံရသည်ရှဲလာဒီမှာဘာမှမြတ်လေးကူလို့ဖို့မလိုဘူးပန်းညက်တဲ့ကန်ကြီးသာသွားယူပြီးမြတ်လေးနောက်ကိုလိုက်ခဲ့ရှဲလာသည်ပန်းညက်တဲ့ကန်ကြီးကိုယူ၍မြတ်လေးနွယ်ဆင်းသွားရာခြံထဲသို့လိုက်သွား၏တကယ်သူလုံးချင်းဒီကတန်ဆွဲတကားဝါတွင်ရက်ခါဆရာဝန်ကြီးအလားကားတကားကိုဆွဲပွင့်ပြခြင်းသည်တစ်ချက်ခုနှစ်ချက်ပြန်ဆရာဝန်ကြီးကလည်းသူ့ကိုမြင်စေခြင်းသည်သူ့သားရစ်ချက်ပါလာရင်းနဲ့သူ့တကားရဲတွေးလိုက်ခြင်းသည်အိုလီတကယ်တော့ငါလုံးချင်းတော်လို့လို့မရတဲ့ဘဝပါလားရှင်လာသည်စိတ်ထဲမှာသာရေရွနေ၏မျက်လင်းတွေသည်ပန်းများကုပ်ပြီးသူ့ကိုခက်ချင်းနဲ့ပန်းတချို့ပေးလိုက်၏ငါဒီပန်းတော့ပဲအဲကဲမှာအလားပြင်မှုယူသွားမယ်။ရှဲလာလက်ထဲကပန်းတွေကိုဖျားကဲမှာသွားတင်ပေတော့ရှဲလာသည်စိတ်ထဲတွင်ကတိကောင်းနှင့်ပန်းများကိုယူကဖျားစဉ်ရှိရာအိမ်ပေါ်သို့ဖြင်းညင်းစွာတက်သွားတော်သည်။အောက်ထက်တွင်ဘာရီပြော၍ဘာရီဆိုနေကြမှမသိ။နောက်ထက်ကားတဲ့အကြားတွင်မူသူသည်အနောက်ဘက်မှအသာစင်ကမတိမသားစားခန်းစီကြောင်းမှအဲကဲအတွင်သို့ကြီးလိုက်၏။အဲကဲထဲတွင်ဆရာဝန်ကြီးနှင့်အတူအိမ်သားများကိုသာတွေ့ရသည်။တရားလူစဉ်ဧည့်သည်တယောက်မှအပေါပါမလာသည်ကိုတွေ့ရသောအခါသူရင်မောသွားပြန်သည်သူသည်ဖျားဆောင်ရှိရာသို့ခြေမတဲ့ခြင်းလက်မတဲ့ခြင်းနှင့်ပြန်လေလာခဲ့တော်သည်အတွေ့မမများကတော့ကိစ္စတခုရှိလို့မလာနိုင်ဘူးတဲ့သူကနွယ်ရုံးညီမသုံးယောက်မှအငယ်ဆုံးမြက်လေးနွယ်လလနွယ်သည်အတွေ့နှင့်မြက်လေးနွယ်ကိုမိတ်ဆက်၍ပေးလိုက်၏မြက်လေးနွယ်သည်တိမ်မွေးစွာပြုံးလိုက်သည်အတွေ့ကြီးနဲ့ငါနဲ့သာတွေ့ပဲဖြစ်နေတာလလနွေတို့မိသားစုနဲ့တော့အတွက်ကမြင်နေခဲ့ဘူးဒေါ်တော်တောင်းတို့ကတော့ရန်ကုန်မှာအတူနေကြတာမို့အဝင်ထွက်ရှိပါတယ်
ဦးကဝီကပြောပြ၏မြင်းလေးဆောင်ဝင်ကြီးနဲ့တွေ့ရတာဝမ်းသာပါတယ်မြင်းလေးကိုခွင့်ပြုပါနော်ကိုစံထူးတို့ကိုသွားကူလိုက်အောင်မေဟုတ်ကဲ့ကျွန်တော်လည်းတွေ့ရတာဝမ်းသာပါတယ်အတူတည်းအကေးကဲ့သို့မျိုးလုံးများနဲ့မြင်းလေးတွေကိုချီလိုက်သည်သူတို့သုံးယောက်စကားပြောချင်ရင်ရမှအတူမျိုးလုံးသည်နိုင်ရန်မော်သို့ရောက်သွား၏ဒီပကြီးကဘသူဆွဲတာလဲအတွညွများသောပကြီးကားချက်မှာတင်းစီရွက်ထားသောအမျိုးသမီးတစ်ယောက်ပုံဖြစ်၏ဝင်းတင်ကြီးလဲအားလေကွာသူလဲနေလဲပြောင်းရင်အားလက်ချိန်မှာပကြီးဆွဲဆွဲနေတယ်ကွငါရူးမတောင်ကြီးကပဒောင်းတို့စင်နေရုံနာမှာစကန်းချရင်တောင်ကြီးကတော်တဲ့အမဲပြစ်သွားတော့ကတွင်းရဲ့ကောင်မလေးနဲ့ရုပ်တူလို့ပြပွဲသွင်းတော့ဝဲထားတာနွဲစိတ်မစိုးနဲ့နော်လှနှွေသည်ပြုံးလိုက်၏အတွရဲ့သူကလှလှနှွေကိုသိအထင်သေးတာပဲ။နှွေကဒါရီစိတ်မဆိုးတတ်ပါဘူး။သူရင်းတဲ့ယဉ်ကျေးသူဝတ္ထုမှာဒီကလေးမလေးကိုရည်စူးပြီးဇက်အိမ်ဖွဲ့တာနှွေသိတာပဲ။ဒီဝတ္ထုကိုလည်းနှွေအကြိုက်ဆုံးမို့။သူနဲ့ဒီဝတ္ထုကိုမူတီးပြီးတွေ့ခဲ့ရတာပဲဟာ။နှွေသူ့ကိုမကြိုက်တာကတခြားဟာတွေ။အတူတည်သူကြောင့်အမယားရံပွဲစားပေးတယ်လို့ဖြစ်မှဆို၍စကားကိုလွှဲ၍တခြားဘက်ကိုစကားကြောင်းပြောင်းလိုက်ရ၏။အခုဝင်းတင်ကြီးကပဲမှလဲ။တဝဲမောင်းကဘိတ်တဝဲငါသွားရင်အတူကိုအကြောင်းကြားလိုက်မယ်မြေကျွန်းစုတွေကစလုံးလေးစီကိုရောပထောပထက်ထောင်ပဲကိုရောတို့ခြေစမ်းကြအောင်ဆိုအေးကိုရေခိုင်ကပြန်ရင်သွားမယ်လေပြောရင်ဆိုရင်နွေတတိယရီကိုကိုကိုဝင်းတင်ကြီးပို့လိုက်တဲ့တဝဲကလင်းပိုင်ကြထမင်းစားပြီးမြည်ရအောင်နွေကိုစံထူးကိုလုတ်ခိုင်းလိုက်အောင်မယ်လလားနွေထားသွားမှာပင်ဦးကဝီသည်တပြင်းချလိုက်၏ကဝီရကို့မိမစိတ်ထိခိုက်တတ်တာတိသားနဲ့စကားပြောဆင်ခြင်းမပေါ့အတူကပြောလိုက်ဤအေးကွာတခါတခါလစ်လစ်သွားတယ်ငါကဒီပကြီးကားကိုဆိတ်ရောက်သွားလို့ယဉ်ကျေးသူဝတ္ထုကရိုးမတောင်ချင်မှာငါအမဲပြင်းရင်ကလေးမလေးတောင်နဲ့တွေ့ရဇလန်းမှာပဲဇလန်းကစွန့်စားခံတဲ့အချစ်ကိုပေါင်းထားတာဒါပေမဲ့မြမစကားတလုံးမှမပြောတတ်တဲ့ဒီကလေးမကငါ့လိုမဟုတ်ဆိုလူရန်ကြီးကိုမတိမတာတင်သွင်းလိုက်တာငါနောက်ဆုံးတနက်ကိုစွန့်နေအထိရောက်သွားတဲ့အကြောင်းပေါ့ဝတ္ထုကတော့စွန့်မာတယ်ကွာခုမှသာငါရင်အနောက်နိုင်ငံကဝတ္ထုဇလန်းတွဲကိုပဲအထင်ကြီးတဲ့ဝီပန်ကြီးသမားတွေကတလောကပြသွားတဲ့ trip ကိုငါမိတယ်လို့ပြောမှာတော်ပါသေးတယ်ငါ၁၀နှစ်လောက်စိုးပြီလို့အတူတည်ကောင်းကျင်လိုက်ဤအေးကွာငါဆရာဝန်မင်းမဲခုတလောကိုမြန်မာစာကိုပဲပြန်ပြီးဖတ်ရလေးလားရတယ်ကတားကွာသိပ္ပံပညာနဲ့ပတ်သက်ပြီးတို့မမီတာတွေနိုင်ငံခြားကယူရမယ်။ဘာသာစကားရက်တွေကိုလည်းသင်ရမှာပဲ။ဒါဝိမဲ့တို့အထက်မှာနိုင်ငံခြားကောမှအထင်ကြီးတဲ့စိတ်ကတဲိညာတာပဲ။ငါအဲ့ဒါကိုအသေးရတယ်ကွာ။အတူကပြောလိုက်ဤ။ငါတော့တတ်နိုင်သလောက်ထိန်တာပဲအတူ။ငါတကုတ်ပြောမယ်။အမေရိကန်နဲ့အနောက်ယဉ်ကျေးမှုရောလက်ဝဲနိုင်ငံသမားတွေရဲ့ဝါဒရောတို့လူငယ်တွေရဲ့အုံနောက်တဲ့လွယ်လွယ်ဝင်လာရတာ။တို့လူတွေရဲ့ပင်ကိုအကံမခိုင်လုံလို့ပေါ့တို့ဟာတို့ဘုရားရဲ့ဟောကြားထားတဲ့လောကုတ္တရာပိုင်းလောကီပိုင်းအကြီးအကျယ်ကြီးအနောက်ကသိပ္ပံပညာတွေကိုရှင်းနိုင်တဲ့ဓာတ်ပိုင်းဆိုင်ရာဘာသာရပ်တွေကိုထားပါတော့အလွဲ့အလွေဆုံးလူချင်းဝင်ဖြစ်တဲ့မင်္ဂလာတရားကိုတော့တို့လူငယ်တွေစိတ်ထဲအခိုင်အမာသွင်းမထားနိုင်ဘူးကွာပြီးတော့ဒီအမေရိကန်အင်္ဂလိပ်ရုရှားတို့တရုတ်တို့ပေါ်လာပြီးတော့မှသူတို့ခံယူတဲ့ဝါဒတွေကိုမိပြီးယဉ်ကျေးလာတဲ့မြန်မာလူမျိုးဖြစ်အောင်လုပ်တဲ့လူတွေကလုပ်တယ်။ရေးတဲ့လူတွေကရေးတယ်ကွာ။ခုတော့မင်္ဂလာတရားလေးယူရင်ပဲလူစိတ်ကြွယ်ရမှာယူရမယ်အတက်။ဘာသာရေးအမြင်ချင်းမှုတကူကိုလက်ညှိုးထိုးထိုးပြပြီးတို့ဘဝအစဉ်ဆက်ရဲ့လက်ခံခဲ့တဲ့ယုံကြည်မှုတွေကိုးကွယ်ခဲ့တဲ့ဘာသာရဲ့ယဉ်ကျေးမှုကိုဖျက်ဖျက်သွားတဲ့စာရေးဆရာတွေကငါတိတ်ဆိတ်ဆိုးတာပဲ။အဲ့ဒီဖျက်တဲ့လူတွေပဲသူတို့စိတ်ငြိမ်အောင်စာရေးတော့ဖျားကြောင်ဘုံကြီးကြောင့်ပရဝင်နဲ့တွားရည်တယ်ကွာအတော်ကျေးဇူးကန်းနဲ့ကောင်းတယ်ဟာဟာဟာအတုကသူ့တငယ်ချင်းပြောသည်ကိုသဘောကျ၍ရေလိုက်ဤအတုစာရီပြန်ဖက်နေတယ်ဆိုလို့မင်းတခုတည်းထားမိလားမော်ရစ်ကောလစ်ရေးတဲ့နွေမာလာလေးဖတ်ဖူးပါတယ်ငါလဲဒိတ်ကိုတခါရောက်ခဲ့လို့ပထက်တောင်နဲ့မြင်းနဲ့ချင်းဆိုင်အဲ့ဒီမြိတ်တောင်ကုန်းမော်ကအိမ်ကြီးမှာငါတဲခဲ့သေးတယ်သူဝတ္ထုရောပေးရောအကုန်တတိပြန်ရလို့ပါမြမောင်ချစ်ပါတယ်ဆိုတော့မော်ရစ်ကောလစ်တောင်အဆုံးသက်ဇလန်းမှာစန္ဒမာလာဟာမျိုးနဲ့တူတဲ့ဘရင်အဆက်အနွယ်မြမမင်းသွေးပါသူတယောက်ကိုခက်ပုတ်ပုတ်နေရာမှာထားပြီးတော့
အနောက်ကပကြီးဆရာကိုမှချစ်တယ်လို့ဇလန်းသိမ့်ထားတယ်။ဝိတုဇလန်းစင်မုံတွေဇက်သိမ့်မုံတွေအနုပညာမြောက်ပုံတွေရောမော်ရစ်ကောလစ်ရဲ့မြမပြည်ပေါ်မှာထားတဲ့စီရင်နာရောငါကျေးဇူးတင်ပါတယ်။အပြစ်မတင်ပါဘူး။ငါဆိုလိုချင်တာကအဆုံးသက်ကလေးမှာတော့အင်္ဂလိပ်စာရေးဆရာတွေရေးပုံကိုအကဲခတ်ကြည့်စမ်း။မတိမတာလေးတို့ကိုခေါ်သွားပြီးတို့အင်္ဂလိပ်အမျိုးသားကိုအထင်ကြီးပါဆိုတဲ့အဖြစ်ရောက်အောင်တင်းတင်းသားတာကြီးပဲမောင်။ဥက္ကဝိပြောဒီမှာစိတ်ပါဝင်စားစရာအချက်တစ်ချက်ပင်ဖြစ်၏ Atil or two cities ဖတ်ကြည့်ပါလားစာရေးဆရာတကုံရွှေများတောင်ဘာသာပြန်ထားတယ်လေမျိုးတော်ညီနောင်အဲ့ဒီဝတ္ထုမှာရောအတူညီကုန်းချုပ်စာတန်းလေးပဲဖတ်ကြည့်ပြင်သစ်တော်လိုင်းရာနောက်ဆုံးလူသက်ပွဲကြီးအနေနဲ့ရုပ်ပြဆင်ပြက်ဥပရိမဲ့ဖြစ်လာတော့အင်္ဂလန်ကဝင်ကူတယ်လေအပြစ်မဲ့တဲ့ပြင်သစ်ပြည်သူတွေနဲ့ဘရင်မျိုးနွယ်တွေနောက်ဆုံးဆက်သိမ်းမှာဇက်လိုက်ဆိုတော့သူချစ်သူကဲလာတဲ့သူကရေလေကြောင်းကိုဖျက်ပြီးအင်္ဂလိပ်ကမ်းခြေလေးမြင်ရရောဒါဟာအင်္ဂလန်နဲ့တဲလာလိုက်ပုံကလွတ်လပ်ခွင့်ငြိမ်းချမ်းရေးနဲ့ဒီမိုကရေစီရှိနေတဲ့နေရာပေါ့လေကဲလီကွာသူတို့စာရေးဆရာများရေးသွားလိုက်ပုံကတိတာအောင်မတိတာတော့နီးလေးနဲ့မတို့စီကတော့ဒိုးစာရေးဆရာတယောက်ကသူ့ချက်မျိုးစာတီကိုမြမပြီးကိုးစားထားပြီးကိုးစားတီကိုရဲ့မျိုးကိုချစ်တက်အောင်လို့ရေးသွားတာတော့ဝေဘန်ရေးဥပေဒန်တို့ကဒေတန္တရာစိန်များသောစာရေးဆရာတဲ့ဒီပါတော့ကွာဘယ်အမေရိကန်ဘယ်ရုရှားဘယ်တရုတ်တယောက်ယောက်ဆွဲထုတ်ပြစမ်းသူတို့မျိုးရဲ့မျိုးကိုမချစ်တတ်တဲ့သူအဲ့ဒါကြောင့်ပေါ့အမေရိကန်ကစစ်ပွဲတောင်းသူ့မျိုးရောက်လာမှဆိုလို့ဒိုအာရှမျိုးဘော်ကဘီအန်အမ်မှာစစ်ပွဲလာချပေးထားတာအတွတ်မြင်နေမလားတနိုင်ငံကဆရာသမားကြီးများကြတော့လေအကွက်တွေမြင်လိုက်တာတကွက်ကြော်ကြီးပဲကဲပါကိုကိုစကားတန်အိုးထမင်းစားပွဲအတင်းဖြစ်ပြီအတွတ်ရင်နောက်မှ channel မှာစကားပြောကြတာပေါ့လလနွေလာကိုရမဥကဲဝီသည်အတူကူခေါ်ကားစကားစတန်တန်ကိုပြန်၍ဓမင်းပွဲသို့သွားတော်သည်အော်စာရေးဆရာစာရေးဆရာပင်ကိုညံကတော့တယောက်တယောက်မကွာလာပြီဓမင်းစားပြီးတခွားအင်းနီရှီယာတို့သူတို့ဆင်းလာကြ၏တခွားပင်များအောက်တွင်ထိုင်အတူသည်စာရမီဇလန်ကိုစဉ်းစားနေ၏ဓမင်းစားပွဲတွင်မျက်နှာချင်းဆိုင်တွေ့ခဲ့ရသောမျက်လေးနွယ်မျက်နှာကိုတနာစရာလိုထင်လာ၏လလနွေလာမျက်လေးနယ်ဒီမချောပြီညီမဖြစ်ဖြစ်မျက်နှာချင်းစင်တော်လေးလလနွေကနာရန်သွေး၍စင်နေသည်အသားမဖြူ၍ဒေးသွေးသောနာရန်မှာမျက်လုံးနှလုံးချားတွင်ပေါ်လွင်၍နေ၏မျက်လေးနယ်နာရန်မှာလလနွေလာမလာပြီသို့သောတည်ငြိမ်သောအိန္ဒြေကိုတော့မျက်လေးနယ်ဤမျက်လုံးများကဖော်ပြနေ၏သူကမြအကျိုးချောင်းသာသီလင်းအတော်မကန့်ခြင်းဖြစ်မည်မိမိကလည်းကောင်းစီချင်၍စီမံခြင်းဖြစ်၏အတူကလည်းကြိုးစား၍မိမိစိတ်ချမ်းသာပါစေအနေနဲ့သာလိုင်ရော၍မျက်လေးနွယ်ကိုလာရောက်တွေ့ဆုံရခြင်းဖြစ်၏ကဝီကတော့လလားတွေကိုပန်းများကိုပြကားပြကားနှင့်ခလန်းလန်းတို့ခေါ်သွားတော်သည်အော်စိတ်ထဲကမပါတော့လဲဘာစကလုံးမှမထွက်လာပါလားမျက်လေးနယ်မှာလည်းသူ့တိုင်ဝိုင်းနဲ့တက်ကတိုနေမြင်တွင်ချစ်သူခင်သူရှိရှာပေမည်ဘယ်မိန်ကလေးကိုမဆိုအကြောင်းကဲဆုံ၍လက်ထက်ကဘယ်ယောက်ချားနေပင်ရရတူရီတော်ချစ်သူကမြန်နိုလီစားစွာချစ်ပြားစီကြောင်းဖွင့်ဟပြောကြားခြင်းကိုခံယူလိုကြသည်ဟုအတွက်ကတော့ယူဆ၏ယခုတော့တိမ်မွေ့နူညံ့သောအီမိန်ကလေးအားသူလီစားပါသည်တကယ်လီစားပါလိမ့်မည်သို့ပင်ဆိုစီသူစိတ်ထဲကမပါဘဲလွတ်ချက်ဖို့အကြောင်းများကိုပြောခြင်းသည်ကာယကံရှင်မိန်ကလေးကိုတိတိမတိတိသူလှုပ်သင့်လှုပ်ထိုက်သောအလုပ်တစ်ခုမဟုတ်ဟုသူစိတ်များကသူအားတတိပေးသလိုဖြစ်လာ၏ယောက်ျားဆိုတာကိုသိက္ခာကိုကိုယူသေးရတယ်လေသူများတိုက်တွန်းလို့စိတ်မပါဘဲလိုရတယ်ဆိုတာတော့ကြိုးကြောင်ပြမကိုင်းလုံးလာဘူးချစ်မြတ်တာဆိုတာလည်းလုံးယူလို့မရပါဘူးမမေရဲ့လို့မမေကိုအကျိုးအကြောင်းရှင်းပြရင်မမေဟာနားလဲလွေတဲ့အမျိုးသမီးကြီးတယောက်ပါနောက်ကမှကျွန်တော်နှလုံးသားကအလိုအလျောက်နှိုးချလာတဲ့စိတ်အရှိန်ပေါ်လာတော့မှမျက်လေးနယ်ကိုကျွန်တော်ထပ်တွေ့မယ်လို့မမေကိုရှင်းပြမယ်ကိုစိတ်ကိုလည်းကိုမယုံဘူးတခါသူများခိုင်းလို့လုပ်တယ်ဆိုရင်ဒီအိမ်တော်ကြီးဟာလဲအောင်မြင်မှာမဟုတ်ပါဘူးငါဟာလူသားယောက်ျားပါရုပ်သေးမဟုတ်ဘူးရုပ်သေးမဟုတ်ဘူးသူစိတ်ထဲတွင်တယောက်တည်းသာစကားပြောနေမိ၏တက်ပြင်ခဏခဏချလိုက်၏ဟောကိုကိုရောမမနွယ်တို့ဘယ်ရောက်သွားလဲကိုစံထူးရေတက်သားစပွဲကုန်လေးဆရာဝန်ကြီးရှိချလိုက်ပါမြက်လေးနွယ်သည်ဟန်ပန်ဘာမှမပါအိမ်ရှင်တယောက်အေကန်ညီမျိုးပင်အေကန်နေ၏ကိုစံထူးလက်မှလင်းပိုင်ကြောင့်နဲ့ဇက်သားချောက်မိဖုတ်ထားသောဗေကံများရေနွေးချံအိုးလက်ဘက်ခွက်များကိုသူရှိနိုင်ချပေး၏ကဲတောက်ပါအောင်မြလီကသူတို့ဆရာဝန်ကြီးအနာမှာရှိတယ်လို့ထင်နေတာ
ဒီနေရာနေမပူပါဘူးနော်မပူပါဘူးအတော်ပါပဲကဝိရေလလောက်တွေကိုကျွန်တော်ပြီးတဲ့ပန်းတစ်မျိုးထပ်ပြနေတယ်ကျွန်တော်နောက်ဆုံးပို့ပြီးတဲ့အင်ဒိုနီးရှားတက်ခွာကိုဟိုအောက်ကျိတ်ထဲမှာခဏထားရည်ဆိုလားပဲခုပဲလာကြပါလိမ့်မယ်မြက်လူနေသည်အတူရှိဂျင်ကလတိုင်းတစ်ခုပေါ်ရင်ထိုင်လိုက်၏ကိုကတော့စကားဆုံးမိရင်အတူပေးလိုက်တာရည်ဆိုပြီးမန်တွေကိုခီးကပြန်လာရင်ပန်းတွေပြပါတယ်ဒေါ်လေးစီတို့ကလည်းမြက်လေးတို့ရင်ဒါလာလဲပါတယ်ဆရာဝန်ကြီးကတော့မျက်လီမတွေ့ဘူးလားပြီးတော့သူတို့ကအတွနဲ့ခေါ်ခေါ်နေလို့ဆရာဝန်ကြီးနဲ့ကိုကိုနဲ့အသက်တူလောက်ပဲလားမြက်လေးနဲ့ကဧကန်စကားစပြော၏ခဲကပီမိမိတို့ကလည်းသူ့သားလေးငငယ်လူမျိုးပေါ့အရွယ်လူလူမျိုးစကားပြောခိုင်းလိုက်သည်မြက်လေးနဲ့ကလည်းပညာစွမ်းပြသည်ထင်ပါသည်ရှင်အသက်ဘယ်လောက်ရှိပလဲအသက်ကကြီးလာပါဘကောခုမှလူမျိုးစကားပြောမလို့လောက်သွယ်ဝိုက်တော်နေနဲ့မိလိုက်ဟန်တူသည်ဟုလိပ်ပြမလုံးတော့အကွက်ကထင်၏အီလီဇက်ဆီယာမောင်ကဝိကမာလိုက်ပေးသားပဲတော်ယုံတွေ့တော်ပြီဆိုတော့တို့လေဒူဇက်ထုတ်ခင်ချင်ရခင်ယုံပါပဲအမလီစိတ်မပါပဲလှုပ်ရှားရတာတော့မောတာမရှိပါလားနော်အတူတူစိတ်ထဲမှညီမီဤဟုတ်ကဲ့ဒေါ်မြလင်းတွေရဲ့ကျွန်တော်ကမမေတို့ကရောတင်ငယ်ချင်းတွေကရောအတူလိုခေါ်တာနှုတ်ချိုနေကြပြီကျွန်တော်ကဝိထက်အသက်ကြီးပါတယ်အိုးမြလီကိုတော်ထက်ခေါ်ဖို့မလိုပါဘူးမြက်လေးတို့ညီမမမြက်လေးကအငေးဆုံးမှာကျွန်တော်မှမြက်လေးရဲ့ကုံကိုယိုသေးဖို့ဝတ္တရားရှိလို့ပါမြက်လေးနဲ့ဒီပြုံးလိုက်ဤဆရာဝန်ကြီးတွေမျက်စိနဲ့အမြင်ဆိုရင်မမနဲ့ယောဂါဟာပြောင်းနိုင်အောင်မလားဟင်ဟုတ်တာပဲနော်မြက်လေးတို့ကြောင်းပါလေဆရာတယောက်ဟာအဲ့ဒီလိုပဲစေယုံပေါင်းဆုံးတမ်းမှန်လေးအမျိုးမျိုးရိုက်အသေးတွေရောနှလုံးတွေရောကြောက်ကဲ့ရောယောဂအမျိုးဆုံးကိုနေရအနှံ့လိုက်ရှာတဲ့အခါဘာယောဂါမှလည်းမတွေ့ဘူးသူမတော့ပိန်ချီပြီးကြောင်းသာတက်နေတယ်။အယိုးယုတ်ကလေးလိုပဲ။အစာလည်းသိမ့်မစားနိုင်ဘူး။နင်းနေနင်းနေပဲစားတယ်။အိယာဘောတော့လည်းမနေပါဘူး။ဟုတ်ကဲ့။အဲ့ရမျိုးလည်းတွေ့ဘူးပါတယ်။မမနှွေကိုတော့မြန်လေးကတနာနေတာပါ။ကိုကိုကလည်းအရင်ကသူ့ဘာသာဘလို့ပဲနေနေကိုတော့တိတ်ကြီးဆိုင်တာပဲ။ဟုတ်ပါတယ်။ကဝီကကြောင်းကဘာသနာပါ။တကယ်တော့နှွေနဲ့အပေါ်မှာသူလေးလေးစားစားရှိပါတယ်။အသွင်ပြင်းချင်းမတူကြတာကတော့နောက်မှသိလာတာကိုအမဲပြည့်သမားတွေကဒီလိုပဲမြန်လေးရဲ့သူတို့ဘာသာသူတို့ဖြစ်တဲ့အမဲကောင်တွေကသင်ခန်းစာပြမှကျွတ်တတ်တယ်။ဘယ်သူတရားဟောဟောဘယ်သူချွတ်ချွတ်မကျွတ်တတ်ဘူး။ဒီတော်ထဲမှာလူကိုအမဲကောင်ထင်ပြီးမှပစ်တာတို့တောင်ချေရွာလေးကမုံဆိုးတွေပြောပြတဲ့အကြောင်းတွေမှအတော်များများပါတယ်။ခုလဲပဲခလီရမသိရင်မမနှွေစိတ်တလောက်ထိခိုက်မယ်မထင်ဘူးနော်။ဟုတ်ပါတယ်။ညလီစိတ်ထဲမှာတော့သားကိုချစ်တဲ့စိတ်ဟာမိခင်တွေအဖို့သူတို့ခင်မုန်းကိုချစ်တဲ့စိတ်တွေပုံမဲ့တင်နေနော်။မြန်လေးနယ်သည်ခအေးအေးပင်သူမျက်နှာကိုကြည့်၍မေး၏။ဟုတ်ကဲ့ကျွန်တော်လည်းဒီလိုပဲထင်တာပါပဲ။လင်ကိုတော့အောက်ကိုရာပို့ချင်ပုံမှာပေါ့။လက်ဖက်စာပါအောင်ဆရာဝန်ကြီး။မြန်လေးနယ်သည်လက်ဖက်ခွက်ကိုကမ်းပေးလိုက်၏။သူကိုယ်တိုင်လည်းလင်းပိုင်ကြောင့်တမြောင်းကိုယူ၍ဝါနေ၏။ဆရာဝန်ကြီးဆရာဝန်ကြီးဟုကြီးဟုသောစကားလုံးတစ်လုံးဖြင့်သူကိုယ်များအုံနေလေသလား။နောက်ထပ်ကလေးလေးတယောက်များတကယ်လို့မွေးလာရင်လဲမမနှွေစိတ်ပြောင်းသွားမလားမသိဖြစ်နိုင်ကောင်းပါရဲ့မြန်လေးဖြင့်လေရိုးရိုးချင်းတွေကြာရင်မေးမေးပြောပြောပါပဲတခါတခါသူ့ကလေးလေးတွေမရှိလို့မြန်လေးလည်းကြုံတော့သူ့ပုံကိုနားထောင်ရရင်လေကလေးတွေတောင်ကောင်းနဲ့ရောက်သွားတဲ့နေရာရောက်ရင်မြန်လေးပါငိုချင်ရော့ပုံပြောတဲ့အခါများအံ့ဩစရာပဲသူမျက်နှာနေသားလေးကတမျိုးပဲကျွန်တော်တော့တခါမှမကြုံကြိုက်သေးဘူးကလေးမတကိုးရှိတယ်နော်လူကြီးတယောက်ရဲ့စိတ်အပြောင်းလဲကိုကလေးငယ်ရဲ့မျက်နှာသိမ့်ဖန်တီးနိုင်တာပဲစိတ်အထင်ကျိုးလို့ဆိုရမှာပေါ့မြလေးတို့ဌာနမှာကတိကားတော်ခင်မျိုးသွေးရဲ့အဖေဟာခင်မျိုးသွေးနှစ်သမီးကသူတို့မိဆုံးသွားတာခုထိအိမ်ကောင်မပြူသေးဘူးသူသမီးလေးမိရင်းနှိမ့်ဆက်မှာဆိုလို့တဲ့ခင်မျိုးသွေးလည်းသူ့ဖေချစ်ကိုငယ်ပြီးသူလည်းအိမ်ကောင်မပြူနဲ့သူတို့တားပါဇလန်းကလည်းတနာစရာပဲမြလေးတို့ကိုတကားတကားခေါ်ပြီးအဖိုးကြီးကထမင်းကျွေးတယ်မြက်လေးတို့ကခင်မျိုးသွေးဘီကိုအန်ကယ်လို့ခေါ်တယ်။မြက်လေးတို့ကိုသူ့သမီးလိုပဲဆက်ဆံနေ။အန်ကယ်ကလည်းမိမယူပါတော့ခင်မျိုးသွေးကိုလည်းအိမ်အောင်ပြူပါစေပေါ့လို့ပြောတယ်။စိတ်ဆန်းတဲ့အနေနဲ့ပါ။ရေရေမောမောပြောကြရင်အန်ကယ်ကပြောပြတယ်။ကလေးတွေရဲ့တဲ့မြက်လေးတို့ကိုကလေးတွေလိုပဲသူကခေါ်တယ်။တို့မှလည်းရွှေငုံမင်းဆက်ထုတ်ရှိတာပါတဲ့။အတွတိမြက်လေးနဲ့စကားပြောသေးကိုမတိမသားစိတ်ဝင်စားလာ၏။ရွှေငုံမင်းအမီးမြော်သလိုတနေတော့ပေါင်လိုက်နိုးနဲ့
မျောလင်းဆောင်စားရင်ကပဲ။အိုလာကြတာလားတဲ့။ကလေးတို့ရဲ့တငယ်ချင်းခင်မျိုးတွေကိုအငယ်ချုပ်ချင်မထားပါဘူးတဲ့။သူကြိုက်တဲ့သူနဲ့တွေ့ရင်သူလည်းလက်ထပ်ပေါ့တဲ့။ခုတော့သူစိတ်ကိုတည်ငြိမ်အောင်သူသမီးခင်မျိုးတွေကထိန်ထားတာတဲ့။တနေ့နေတော့လေရွှေငုံမင်းအမီမျောတဲ့ဇလန်းလေးစကန်သိမ်းမှာပေါ့တဲ့။ခင်မျိုးတွေပြီကတရားသူကြီးဦးအောင်မိုးလီစကားပြောသိမ့်ကောင်းတာပဲ။ခင်မျိုးတွေတော့မရှိရင်အဖိုးကြီးကစိတ်ထရလို့ခြင်းလုံးမှာနော်။ဒါပေမဲ့သူ့စကားထဲမှာရွှေငုံမင်းအမီမျောတယ်လို့ဆိုတော့အမီမျောတဲ့ဇလန်းတော့ရှိနေမှာပေါ့။ဟုတ်တယ်လေ။ခင်မျိုးတွေမိသေးပြီးတော့အမီမျောတဲ့ဇလန်းကစိတ်ရန်ရှိပေမဲ့ခင်မျိုးတွေကြောင့်ငဲ့ပြီးဇလန်းစမခင်မှုလို့ဆိုလိုတာပေါ့။အေးပေါ့လေဗျာ။အဖိုးကြီးပြောတာမဆိုဘူး။ငုံမင်းဇလန်းဟာလူတိုင်းကိုယ်စီရှိတတ်တာပဲနော်။ဆရာဝန်ကြီးကပို့တင်မှာပေါ့။ရစ်ချတ်တို့မိမိဆိုလေရစ်ချတ်ပဲအရွယ်ကဆုံးသွားတာလေ။ဟင်ဆရာဝန်ကြီးရဲ့မျက်လေးဆက်ဆူတယ်လို့တော့မထင်ပါနဲ့နော်။အတူတူရုပ်တရေကြောင်းသွား၏။လက်စားတော့ငါထက်စကားတတ်ပါကလား။ငါကိုလူပြုအစလားခလေးတယောက်အဖေလား။စကားနိုင်နေပြီကဝီရေ။မင်းတင်တယ်လို့ငါတင်တယ်လို့မျက်လေးနှွယ်ဟာမတုံသေးဘူးဟဲ့။လူလဲစကားတတ်မှလေးပါလား။သူစိတ်ထဲကပြောရင်မျက်လေးနဲ့မျက်နှာကိုကြည့်မိပြန်သည်။ဟိုရင်းလေမီးထွက်ပြီဆိုပါတော့။ဩတနာစရာပဲ။ရစ်ချက်ကချစ်စရာကောင်းနေ။ဒေါ်လေးတို့ကလည်းတိတ်ချစ်တာပဲ။မီးလေးကိုအရေးတကြီးကြီးနဲ့နေတာပဲ။ဆရာဝန်ကြီးလည်းခင်မျိုးသွေးပြီဦးအောင်မိုးကြီးလိုဖြစ်နေမှာပေါ့။ตาလေးကိုချစ်တဲ့စိတ်နဲ့အေးအေးဆေးဆေးနေလာလိုက်တာ။မျက်လေးကတော့ရစ်ချက်ကိုခဏခဏတွေ့ပါတယ်။ဟုတ်တယ်။ရစ်ချက်ကိုတွေ့ရင်ဆုံးမပါဆရာမရေ။တက်ကတူမရောက်တော့အခြေခံပညာတော့အနည်းဆုံးမက်ထရစ်အောင်စီချင်တာပေါ့။ကိုယ်တော့ရှစ်တန်းမှာကြာကြာနေတယ်။ဟောဟိုမမမနဲ့တို့တောင်းလာပြီ။တိခော့ပန်းတချို့ကိုပိုင်လာတော့လလနဲ့တို့နှစ်ယောက်အားမျက်လေးနှွယ်သည်လည်းညို့ထိုးရင်သူအမရှီယာတို့ထားသွား၏။လလနဲ့ကိုတွေ့ခေါ်ကမျက်လေးနှွယ်သည်အိမ်မော်တို့သွားပို့တော်သည်။မကြခင်ပင်အတူသည်နှုတ်ဆက်ခါပြန်သွားတော်သည်။ဟုတ်ကဲ့ပါရှင်။ကုသိုလ်ချက်မှမမီပါခဲ့ဝတ္ထုကိုအပိုင်းဆက်လေးအနေနဲ့ဆက်လက်ဖက်ပြမြဝိတင်ဆက်ပြီးသွားကြတာပဲဖြစ်ပါရဲ့ရှင်။အမြဲတမ်းအပြည့်ဝင်ရန်ပြနေကြတဲ့နှွေဦးမိသားစုဒုတိယချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရနော်။နှွေဦးမိသားစုများအားလုံးလည်းဘေးကင်းလို့ကြံပါကြပါစေရှင်။